လူအများစုအင်္ဂလိပ်စာညံ့တာဒီအချက်တွေကြောင့်မသင်ရောဒီလိုတွေလုံးမိနေပြီလားအင်္ဂလိပ်စာကျွမ်းကျင်ဖို့ဆိုတာကို့အတွက်အရန်ခက်ခဲတဲ့အရာတစ်ခုဖြစ်နေပါသလားဘလို့ရှာတွေကကို့ကိုအခက်ဖြစ်စေတာလဲဘာတွေကကို့ကိုတားဆီးနေရလဲအကယ်၍ငငယ်ချင်းနေနဲ့ဒီလိုတွေခံစားနေရပြီဆိုရင်တော့ဒါတွေကိုအမြန်ဆုံးဖြေရှင်းဖို့လိုအပ်ပါတယ်။ဒါကြောင့်ဒီလိုတွေဖြစ်ရလဲဆိုတာကိုအချက်၉ချက်နဲ့ဒီဗီဒီယိုထဲမှာရှင်းပြထားပါတယ်။ဒါဆိုရင်တော့ဗီဒီယိုလေးကိုစလိုက်ကြရအောင်နော်။ပထမဆုံးတစ်ချက်ကတော့ငါကဘာသာစကားလေ့လာတဲ့နေရာမှာမတော်ဘူးပါရမီမပေါဘူးလို့ထင်နေရပါတချို့လူတွေကငကိုယ်ထဲကတော်ပြီးတော့ပါရမီထူးကြတာမှန်ပေမဲ့ပါရမီပါသည်ဖြစ်စေမပါသည်ဖြစ်စေတကယ်ကိုလိုလိုချင်ချင်နဲ့ကြိုးစားရင်ဖြစ်နိုင်တယ်ဆိုတာကိုမမေ့သင့်ပါဘူးအရှင်းဆုံးပြောရရင်ဘာသာရပ်တစ်ခုကိုကျွမ်းကျင်ဖို့ဆိုတာကိုယ့်ရဲ့လူလားမှုကအရေးကြီးဆုံးဖြစ်ပါတယ်ဉာဏ်ဉာဏ်သွေးမှာကြီးကြီးမားမားပြဿနာသာမရှိခဲ့ဘူးဆိုရင်အင်္ဂလိပ်စာဆိုတာသင်ယူဖို့လွယ်ကူပါတယ်ဆိုရင်လုံးလစိတ်ရှည်မှုသင်ယူမှုနည်းစနစ်နဲ့စနစ်တကျလေ့ကျင့်ရင်တိုးတက်လာမှာပါပါရမီမပါဘူးဆိုတာကကိုယ့်ရဲ့လေ့လာမှုကိုရပ်တန့်ပြလိုက်ဖို့အတွက်ကောင်းတဲ့အကြောင်းပြချက်တစ်ခုတော့မဟုတ်ပါဘူးဘာလို့လဲဆိုတော့လက်ရှိကျွမ်းကျင်သူတိုင်းဟာပါရမီထူးကြတာမဟုတ်ပါဘူးစင်ကြယ်မပေးဘဲနဲ့အခက်အခဲတွေကိုကျော်လွှားရင်းနဲ့ဇွဲအပြည့်နဲ့စူးစမ်းခဲ့ကြလို့သာကျွမ်းကျင်လာတာဖြစ်ပါတယ်ဒုတိယတစ်ချက်အနေနဲ့ကတော့စကားပြောဖို့ရှက်နေတာတတ်ထားတဲ့ပညာတစ်ခုကိုအသုံးမချရင်အချိန်ကြာလာတဲ့အခါမှာမေ့သွားတတ်တာထုံးစံမှာရှက်တယ်ပြင်းနေဆိုပြီးတော့စကားကိုထုတ်မပြောရင်ကိုလိလထားသမျှကောင်းကောင်းအရာထင်မှာမဟုတ်ပါဘူးကျောင်းတော်တော်များများမှာလည်းဒီလိုစကားပြောလို့ကောင်းတဲ့ပတ်ဝန်းကျင်နဲ့အခွင့်အလမ်းတွေမဖန်တီးပေးနိုင်တာကြောင့်ဒီလိုမျိုးပြဿနာတွေကြုံတွေ့ရတာပဲဖြစ်ပါတယ်သင်ယူထားပြီးဖြစ်တဲ့အခြေခံလေးကိုမှအသုံးမချတတ်ဘူးဆိုရင်ဘလောက်ပဲခက်ခဲတဲ့တရားတိဆောက်ပုံတွေကိုလိလထားလိလထားအကျိုးရှိမှာမဟုတ်ပါဘူးဒါပြင်စကားထုတ်မပြောခြင်းကစိတ်ပိုင်းဆိုင်ရာမှာအများကြီးအကျိုးတက်ရောက်ပြီးတော့တင်ယူလိုစိတ်ကိုရော့ကြစေပါတယ်။အကောင်းဆုံးအကြံဉာဏ်ပေးရရင်တော့ကိုယ်ပစက်ကိုရဲရဲဖွင့်ပြောလိုက်ပါ။တယောက်တည်းရှိနေတဲ့အချိန်ကနေစပြီးတော့အတန်းထဲမှာတငယ်ချင်းတွေရှိမှာနိုင်ငံခြားသားရှိမှာဒါမှမဟုတ်အွန်လိုင်းပေါ်မှာပါရဲရဲတင်းတင်းနဲ့သာပြောပါ။ရှက်တယ်ဆိုတဲ့အကြောင်းပြချက်နဲ့ပစက်ကိုပိတ်ထားတာမျိုးလုံးဝလုံးဝမလုပ်ပါနဲ့နော်။တတိယတစ်ချက်ကတော့အသက်ကြီးလာလို့ဘာသာစကားတွေလေ့လာဖို့မလွယ်တော့ဘူးလို့ထင်နေတာလူကြီးဖြစ်လာတဲ့အခါမှာကလေးတုန်းကတော့ဘာသာစကားလေ့လာတဲ့အခါမှာစွမ်းရည်မမြင်နိုင်တော့ပေမယ့်မစမ်းကြည့်ပဲနဲ့တော့ဘာကိုမှအတတ်မပြောနိုင်ပါဘူးလူကြီးဖြစ်လာတဲ့အခါမှာအတွေးခေါ်ရင်းဟင့်ကျက်လာတာကြောင့်မို့လို့ကိုယ့်ရဲ့တက်မြတ်မှုကိုစစ်ဆေးနိုင်စွမ်းနဲ့အစီအစဉ်ဆွဲနိုင်စွမ်းနဲ့ပိုကောင်းလာတာကိုအသုံးချတတ်ပါတယ်နောက်တစ်ခုကလူကြီးဖြစ်လာတဲ့အခါအတန်အတွက်နဲ့ပတ်သက်ပြီးတော့အခက်ပိုတွေ့နိုင်တာကြောင့်ရှက်တတ်ကြပါသေးတယ်အတန်အတွက်မကောင်းတာကြောင့်စကားပြောဖို့မဝယ်မရေဖြစ်မနေသင့်ပါဘူးတခါတရံမှာဒီလိုစကားဝဲတာလေးရပဲတင့်ကိုပိုဆွဲဆောင်မှုရှိစီပြီးတော့အမတ်ရနေစီမှာပါနောက်ထပ်နံပါတ်၄အချက်အင်္ဂလိပ်စာလေ့လာဖို့အချိန်မရှိဘူးတကယ်တော့အင်္ဂလိပ်စာလေ့လာဖို့ဈေးကြီးတဲ့ကျောင်းတွေတက်ဆရာမလိုသလိုတဏီကုန်အချိန်အများကြီးပေးပြီးတော့လေ့လာနေစရာလည်းမလိုပါဘူးကိုနဲ့တင့်တော်တဲ့တာမန်သင်တန်းတစ်ခုကကိုယ့်ကိုလမ်းညွှန်မှုတွေအများကြီးပေးနိုင်တယ်လို့ဤပညာအကူအညီယူပြီးတော့လဲကိုယ်တိုင်အိမ်မှာနေနေလေ့လာလို့ရပါတယ်။ကျမတို့ရဲ့ English Notebook Channel မှာဆိုရင်လေသင်ခန်းစာဗီဒီယိုအတူလေးတွေကိုအမြဲတမ်းတင်ပြနေရဖြစ်တဲ့အတွက်တကယ်ချင်းအတွက်အထောက်အကူဖြစ်စေနိုင်ပါတယ်။နောက်ထပ်နံပါတ်5အချက်အင်္ဂလိပ်လိုပြောတဲ့နိုင်ငံတွေကိုသွားမှအင်္ဂလိပ်စာကျွမ်းကျင်မယ်လို့ထင်နေတာ။လက်ရှိလေ့လာနေတဲ့ဘာသာစကားတစ်ခုနဲ့ထိတွေ့ကျင်နေဆိုတဲ့အကြောင်းပြချက်တစ်ခုတည်းနဲ့တခြားနိုင်ငံတွေကိုပတ်သွားနေစရာမလိုပါဘူး။ကိုဘေးပတ်ဝန်းကျင်ကိုအချိန်ယူပြီးတော့လေ့လာကြည့်ုံနဲ့တည်းအင်္ဂလိပ်စကားပြောတဲ့သူတွေအများကြီးတွေ့ရပါလိမ့်မယ်။ကိုကိုရိုင်းအချိန်ပေးပြီးတော့လေ့လာမယ်ဆိုရင်လေနီးလန်းတွေအများကြီးတွေ့နိုင်ပါတယ်။ကိုနိုင်ငံကိုအလဲလာတဲ့နိုင်ငံခြားသားတွေနဲ့စကားပြောလို့ရသလိုအင်္ဂလိပ်စာကိုကိုယ့်ရဲ့နေ့စဉ်လုပ်ငန်းဆောင်တာတွေထဲမှာလည်းထည့်လို့ရပါတယ်။ဥပမာ TV ကြည့်တာ၊သစင်းနားထောင်တာ၊ရုပ်ရှင်စကားတွေကိုအင်္ဂလိပ်လိုကြည့်တာဒီလိုမျိုးတွေလုပ်လို့ရနိုင်ပါတယ်။အရေးကြီးဆုံးကတော့နေ့စဉ်ဘဝမှာအင်္ဂလိပ်စာကကိုယ့်ကိုပျော်ရွှင်စေတဲ့အရာတစ်ခုဖြစ်ရှိနေဖို့လိုတာပဲဖြစ်ပါတယ်။နံပါတ်6အချက်ဒီနေ့ရည်ရွယ်ချက်မရှိခြင်းလူတော်တော်များများဘာသာရပ်တစ်ခုကိုလေ့လာတဲ့နေရာမှာခိုင်မာတဲ့အကြောင်းပြချက်မရှိကြပါဘူးအလုပ်အတွက်လေ့လာရတယ်ဆိုတာမှတ်မိမဲ့အချိန်ကြာပြီးတော့ပြင်ပန်းလာတဲ့ခါမှာပြင်းသွားတတ်ကြပါတယ်ဒါကြောင့်ကိုယ်ပိုင်အကြောင်းပြချက်နဲ့ခိုင်မာတဲ့စိတ်ဓာတ်ရှိဖို့လိုပါတယ်တခြားလူတွေကပြောလို့လေ့လာတာမျိုးလုပ်မယ်ဆိုရင်နောက်ပိုင်းမှာစိတ်မပါတော့ဘဲနဲ့လက်လျှော့သွားတတ်ပါတယ်ဒီအတွက်အဖြေကတော့ကိုယ်တော်ကိုလေ့လာရတဲ့ရည်ရွယ်ချက်ကိုအချိန်ပေးပြီးတော့ရှာဖွေပါဘာလို့လေးလာရတာလဲဆိုတဲ့အဖြေကတင့်အတွက်ခိုင်မာတဲ့ဇွဲလုံးလောင်ဖြစ်လာစီမှာပါ
နောက်ထပ်နံပါတ်9အချက်ကတော့ကိုယ်တိုင်တာဝန်ယူခြင်းမရှိတာပါလူတော်တော်များများကလိလာတဲ့အခါမှာကိုယ့်ဘက်ကလည်းအင်အားစိုက်ထုတ်ဖို့လိုတယ်ဆိုတာကိုတော့မိနေတတ်ကြပါတယ်ဒါကြောင့်ကျောင်းနေဆရာမတွေပုံမှန်ပဲအားကိုးပြီးတော့အဆင်မပြေတဲ့အဖြစ်တင်နေသင့်ပါဘူးကျောင်းနဲ့ဆရာမတွေကတာဝန်ရှိတာဆိုတာမှန်ပေမဲ့ကိုကိုယ်တိုင်ကသာအဓိကဖြစ်ပါတယ်ဆရာမတွေကလမ်းညွှန်ပေးုံသာတတ်နိုင်ကြပြီးတော့တကယ်တမ်းစူးစမ်းမှာတော့ကိုကိုယ်တိုင်ပဲဆိုတာမမေ့ပါနဲ့အင်္ဂလိပ်စာဟာနေ့တိုင်းလေ့ကျင့်ရမယ့်အရာဖြစ်ပါတယ်ပုံမှန်လေ့ကျင့်မှုမရှိဘဲကျွမ်းကျင်လာဖို့တော့စိတ်ကူးတော်မရင်သင့်ပါဘူးနောက်ထပ်တစ်ချက်ကတော့တိကျတဲ့နည်းလမ်းနဲ့အစီအစဉ်ကောင်းမရှိတာပါအင်္ဂလိပ်စာကိုစတင်လေ့လာတော့မယ်ဆိုရင်စိတ်ကိုသေချာပြင်ဆင်ဆုံးဖြတ်ပြီးတော့ကိုယ့်အတွက်အဆင်ပြေတဲ့နည်းလမ်းနဲ့နည်းစနစ်ကိုသေချာချင်ယူပြီးတော့စီစဉ်သင့်ပါတယ်လူတော်များများကဒီလိုမျိုးစနစ်တကျမပြင်ဆင်ကြတယ်လို့ Substar ရေလောက်တာမျိုးလည်းမလုပ်ကြပါဘူးဖြတ်လန်းနည်းတွေကိုသာအားကိုးတတ်ကြပါတယ်ကိုတိုးတက်မလာဘူးထင်ရင်အလုပ်တင်ဆောင်ကတော့လုံလတ်စာတွေကိုခဏရပ်ပြီးတော့ငါဘာလို့တိုးတက်မလာသေးရလဲဆိုတာကိုအချိန်ပေးပြီးတော့ဖြေရှာသင့်ပါတယ်ပြီးရင်တော့ဒီပြဿနာကိုကိုယ်တိုင်တာဝန်ယူပြီးတော့ဖြေရှင်းမှုစူးစမ်းကြည့်ပါဒီလိုလုံးလုံးမအဆင်မပြေသေးရင်ကိုယ့်ကိုကူညီနိုင်မဲ့သူတွေကိုရှာကြည့်ပါဥပမာအင်္ဂလိပ်စာကျွမ်းကျင်တဲ့တကယ်ချင်းနေနဲ့စကားပြောကြည့်ပြီးတော့အကြံဉာဏ်တောင်းပါပြီးရင်အင်တာနက်ပေါ်ကနေရှာသင့်တာတွေရှာဒါမှမဟုတ်အတန်းတွေလိုက်တက်ကြည့်ရင်ကိုယ်နဲ့ကိုက်ညီတာကိုရှာပါကြုံညာအကောင်းတာနဲ့တကယ်အရှိသေးပြည့်မိတာကိုလေကွယ်ကွယ်ပြပြသိအောင်လုပ်ပေးပါနောက်ဆုံးတစ်ချက်ကတော့စိတ်အားထက်သန်မှုမရှိတာပါလူတော်တော်များများကအင်္ဂလိပ်စာကိုကျောင်းသင်ယူမှာပါတဲ့ဘာသာရပ်တစ်ခုလိုပဲသဘောထားပြီးတော့အသေးချက်ဖို့စူးစမ်းရကြပါတယ်တရားပုံစံတွေကိုလည်းအာကုန်ဆောင်ကြပြန်နေဒီနည်းနဲ့နေကလုံးဝမကောင်းတာတော့မဟုတ်ပေမဲ့ရှည်ရှည်မတော့အဆင်မပြေနိုင်ပါဘူးကျွမ်းကျင်ဖို့ဆိုတာစိတ်အားထက်သန်မှုတွေလေ့ကျင့်မှုတွေနဲ့အများကြီးသက်ဆိုင်ပါတယ်ဒါကြောင့်လေ့လာတဲ့သူဟာကိုယ်စိတ်အားထက်သန်မှုကိုအသုံးချပြီးတော့ကိုယ်နဲ့ကိုက်ညီမဲ့သင်ကြားရေးစနစ်ကိုရှာဖွေသင့်ပါတယ်ဒီစိတ်အားထက်သန်မှုကိုနံပါတ်6မှာပြောခဲ့တဲ့ခိုင်မာတဲ့ရည်ရွယ်ချက်နဲ့ထိန်းကိုရင်နဲ့ရှေ့ဆက်ဖို့ကြိုးစားရပါမယ်ကိုယ်မှာစိတ်အားထက်သန်မှုမရှိတဲ့အခါမပျော်တော့တာစိတ်မလုံရှားတော့တာစင်ကြယ်ပြီးပေးတက်လာပြီးတော့ကိုယ့်ရဲ့ကိုယ်ပိုင်စွမ်းရည်တွေကိုအသုံးမပြုကြတော့ပါဘူးဒါကြောင့်စိတ်အားထက်သန်မှုပုံမှန်ကောင်းမွန်စေဖို့အတွက်ကိုယ့်ရဲ့ရည်ရွယ်ချက်နဲ့ကိုယ်စိတ်ပါဝင်စားတဲ့အရာကိုချိတ်ဆက်ပေးပါဒါဆိုရင်ဒီနေ့အစပြီးတော့ဘာလုပ်လို့ရမလဲကိုယ်ဘယ်ယာတွေကတားဆီးနေတယ်လဲဆိုတာစဉ်းစားပါပြီးရင်အချိန်မဆွဲဘဲနဲ့စာရွက်ထဲမှာချရေးပြစ်လိုက်ပါဘာလို့အင်္ဂလိပ်စာသင်ချင်တာလဲကိုယ်စိတ်ဝင်စားတာဘာလဲဘလို့ချိတ်ဆက်လို့ရမလဲဆိုတာစဉ်းစားရင်းနဲ့စာလုံးရတာကိုပြောလာအောင်ကြင်ယူပါစင်ကြီးမပေးပါနဲ့တာဝန်ယူမှုအပြည့်နဲ့လေ့လာပါကိုယ်စိတ်ဝင်စားတဲ့အလုပ်တစ်ခုလုပ်ခဲ့ပုံနဲ့အင်္ဂလိပ်စာလေ့လာမှုကိုနှိုင်းယှဉ်ကြည့်ပြီးတော့ဘလို့လုံးလို့ရနိုင်မလဲဆိုတဲ့နည်းလမ်းတွေကိုအပြည့်ရှာပါကိုစမ်းစစ်ရင်းနဲ့တိုးတက်မှုရှိမရှိကိုအမြဲစောင့်ကြည့်ပါအဓိကအရာတွေအားလုံးကတင့်ပေါ်မှာပဲမူတည်နေပါတယ်။ကဲဒါဆိုရင်ဗီဒီယိုလေးကိုအဆုံးအထိကြည့်ပြီးတဲ့အတွက်ကျေးဇူးအထူးပဲတင်ရှိပါတယ်ရှင်။ See you all again in the next video. Bye bye everyone.